အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့မိဖို့ခန်းထဲမှာပဲနေထိုင်ကြတဲ့မိသားစုဝင်တွေဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစီအစဉ်တင်ဆက်တော့အန်နာပါဒီပါကတော့အားလုံးစားတောက်ဖို့အတွက်ဟလဝါတွေထိုးထားခဲ့ပါတယ်ဟလဝါထိုးလို့ပြီးသွားခဲ့တဲ့အခါမှာတော့သူမတခါတယ်အိုးလိုက်ကြီးမှလာပြီးဧကန်ထဲမှာလာချထားလိုက်ပါတယ်ရောက်ခတိနဲ့ရောက်ခမနှစ်ယောက်စလုံးကဒါကိုတွေးခရရတဲ့အချိန်မှာနည်းနည်းလေးအံ့အားတင်သွားခဲ့ပါတယ်။ဒါပေမဲ့လည်းချွေမအစ်တလေးဖြစ်တဲ့အတွက်အမောရီလုံမိတတာပဲဆိုပြီးတော့သူတို့ကလည်းခွန်းလွန်နားလည်းပေးလိုက်ပါတယ်။ဘလို့ဖြစ်တာလဲရောင်မရဲ့ဘာဖြစ်လို့အိုးလိုက်ကြီးမှပြီးတော့ဧကန်ထဲမှာလာချထားရတာလဲ။ကဲကဲကဲကိစ္စမရှိပါဘူး။တမီးရဲ့ရရရရဘာမှမဖြစ်ဘူး။နည်းနည်းလေးရောင်မကိုဝိုင်းကုန်ညီပြီးတော့လှုပ်ပေးလိုက်အောင်လေ။အမှန်တကယ်မှမိသားဆွေတွေကိုလည်းမသိကြတာကဒီပါရဲ့အိမ်မှာဆိုရင်တော့ဒီပုံစံအတိုင်းပါပဲ။မိဖို့ခန်းထဲကပစ္စည်းတွေအကုန်လုံးကအိမ်တအိမ်လုံးမှာရှုပ်ပွားနေကြပါရီ။ပကံတွေကလည်းသူ့နေရာနဲ့တူအမြဲတမ်းထားလို့မရှိပါဘူး။အရန်ကိုညပတ်ကြရမိသားစုပါ။ဒါကတော့သူမရခမအိမ်ကိုရောက်လာတဲ့အချိန်ကျမှသိကြပါရီ။ကဲဒီပါရီဒါဘလို့ဖြစ်ရတာလဲ။ထမင်းဟင်းချက်ပြောက်ပြီးသွားပြီးဆိုရင်တော့မိဖို့ခန်းထဲမှာရှိတဲ့အိုးတွေကိုအပြည့်အဝထုတ်မလာခင်းနဲ့လေ။ဒီနေ့လည်းမင်းပဲဟင်းချက်တာအိုးလိုက်ထုတ်လာခဲ့တယ်ဟုတ်လား။ဘာလို့ဒီလိုလုပ်ရတာလဲ။ဒါမကောင်းတဲ့အချိန်ပဲ။ဟမ်ဘာရီမင်းမကောင်းဖြစ်နေလို့လဲ။ကောင်းပါရဲ့။အရာအလုံးကတော့ကောင်းနေရပဲ။ရှင်တကယ်လို့မိဖို့ခန်းထဲမှာချက်ပြုတ်ထားတဲ့ထမင်းဟင်းအိုးတွေကိုတော့မိဖို့ခန်းထဲမှာပဲထားမယ်ဆိုရင်တော့ထမင်းစားနေတဲ့ခဏခဏချပြီးတော့ဟင်းတော့ထည့်နေရမှာပေါ့အဲ့ဒါဘလောက်တောင်မှအလုံးရှုပ်လိုက်လေကျမတို့အိမ်မှာဆိုလို့ရှင်တော့အဲ့လိုမျိုးပဲထမင်းစားတဲ့နေရာကိုပဲကျမတို့အိုးတွေတစ်ခါတည်းယူခဲ့လိုက်တယ်ပြီးတော့ရင်တော့အဲ့ဒီမှာပဲစားကြတယ်တစ်ခုခုလိုချင်ပြီးဆိုရင်တော့ခဏခဏမိဖို့ခန်းထဲပြန်ဝင်နေရတာကအတော်လေးအလုံးရှုပ်တယ်လေအားလုံးကတော့သူ့ကိုဝိုင်းဝန်းဖြောင်းပြနေခဲ့ကြပါမယ်ဒီပါကတော့နည်းနည်းလေးမှမပြောင်းလဲပါဘူးသူရဲ့အခြေအတိုင်းပဲသူမှဆက်ပြီးနေနေခဲ့ပါတယ်ဒီလိုနဲ့တရမှာတော့ဒီပါရဲ့ရောက်ခတိနဲ့ရောက်ခမနှစ်ယောက်စလုံးကလည်းအပြင်ကိုထွားသွားခဲ့ကြပါရီ။ဒီပါကတော့ထမင်းဟင်းချက်ပြုတ်ပြီးနောက်မှာတော့အဲကန်နဲ့မလာထိုင်နေခဲ့တဲ့အချိန်မှာပဲအင်ကိုဧည့်သည်တွေရောက်လာခဲ့ပါရီ။ကဲတမီးလေးရေမင်္ဂလာပါကွယ်မင်္ဂလာပါ။အမောဟာရှာဘဲကိုသွားတာလေ။အဖေနဲ့အမေကအလောက်ကိစ္စတစ်ခုရှိတယ်ဆိုပြီးတော့အရေးကြီးပါတယ်ထင်ပါရီ။အဲ့ဒါနဲ့အပြင်ကိုထွက်သွားကြတယ်။အေးဟုတ်ပြီဟုတ်ပြီတမီးလေးရေ။ဒါဆိုရင်တော့ဒီမှာဦးလေးတို့ကမင်္ဂလာဆောင်လာဖိတ်ကြတာလေ။ဦးလေးရဲ့တာမင်္ဂလာဆောင်တော့မယ်။အဲ့ဒါကြောင့်ဒီမှာဖိတ်စာလာပေးရ။အဲ့ဒါကြောင့်တမီးရက်ခွက်ထင်းနဲ့ရခမပြန်လာရင်တော့ပြောလိုက်အောင်နော်မင်္ဂလာဆောင်ကိုကျင်းတီပေါက်လာခဲ့ကြအောင်လို့ဒီအချိန်မှာအနန္တကလည်းအခန်းထဲကနေအပြင်ကိုထွက်လာခဲ့ပါတယ်ဦးလေးနဲ့အတော်ပါလားရောင်းနေကြရလားထိုင်ကြလေဘာလုပ်နေရလဲကဲဒီပါရေနေဘာလုပ်နေရလဲဦးလေးနဲ့အတော်လာတယ်လေလက်ဖက်လေးပါလေးချပြီးတော့ဖြော်ပေးလိုက်အောင်မုတ်လေးပါလေးလည်းချအော်မဟုတ်တာမဟုတ်တာရတယ်ရတယ်ကြည့်ရတာအိမ်မှာရှိတဲ့သူတွေအကုန်လုံးထမင်းစားကြတော့မယ်နဲ့တူပါတယ်နောက်တော့မှပဲအေးစစ်စစ်လာခဲ့မယ်လေမင်္ဂလာဆောင်ကြလို့ရှင်တော့အားလုံးပဲလာကြနော်နေမိဘတွေကိုလည်းပြောလိုက်အောင်ဒီလိုနဲ့မင်္ဂလာဆောင်ဖိတ်စာလာပေးတယ်လင်မယားတွေကလည်းသူစံနဲ့မျက်နှာလှုပ်ပြီးတော့ထွက်သွားခဲ့ကြပါတယ်ဒီပါရဲ့ရခမဖြစ်သူကတော့နောက်နေ့မှာအင်နီနာချင်းတွေနဲ့စကားပြောဆိုနေခဲ့ပါတယ်ကဲဘလို့ဖြစ်ကြလဲအမအရှာရဲ့အမကတော့အိမ်တိန်လုံးကိုမိဖို့ကံဖြစ်သွားလှုပ်ပြစ်လိုက်ပြီးဆိုမနေ့ကတော့ကကျမတို့ရဲ့အကွက်ထဲမှာမင်္ဂလာဆောင်တစ်ခုရှိတယ်ဆိုပြီးတော့ဘင်းကလင်မယားနှစ်ယောက်စလုံးမင်္ဂလာဖိတ်စာဖိတ်ဖို့အတွက်လာခဲ့ကြတယ်အေးဟုတ်တယ်သူတို့လာသွားတယ်ဆိုပြီးတော့ဒါနဲ့ချွေးမှာပြောသေးတယ်ဘာဖြစ်လို့လဲအေးလေသူတို့အိမ်ကိုရောက်လာတဲ့အချိန်တုန်းကတွေးခဲ့ရတယ်ဆိုပဲနင်းရဲ့ချွေးမလေးကတော့တန်အိမ်လုံးကိုမိဖို့ကံဖြစ်သွားအောင်လှုပ်ထားတယ်တဲ့အိုးတွေကလည်းအဲကန်းထဲမှာတောင်းရှိနေတယ်ဒါကတော့မကောင်းတဲ့ကိစ္စပဲလေမင်းကလေးဖြစ်ပြီးဘလို့ဖြစ်ပြီးအလောက်တွေကိုဒီလိုလုပ်နေရတာလေသူတို့နေရာဆုံးမှာဖိတ်စာလိုက်ပေးနေတာနင်တို့အိမ်ရောက်တော့ရေလေးတစ်ခွက်တောင်မှဘယ်သူမှမတိုက်ကြဘူးတယ်လေပြီးတော့အဲကန်းထဲမှာထမင်းထိုင်စားနေတယ်ဆိုတာကတော့မဟုတ်သေးပါဘူးဘယ်သူကအဲ့လိုမျိုးထိုင်စားလို့လဲအမအာရှာရဲ့စဉ်းစားကြည့်ပါဦးဟုတ်ပါပြီဟုတ်ပါပြီကျမလည်းဒီကိစ္စတွေအကုန်လုံးနဲ့ပတ်သက်ပြီးကျမချွေးမလေးနဲ့စကားပြောကြည့်လိုက်ပါဦးမယ်ဒါဆိုရင်တော့သွားတော့မယ်နော်အလုပ်ရှိသေးလို့ဒီလိုနဲ့အာရှကတော့တော်လေးကိုဒေါသထွက်နေခဲ့ပါတယ်သူကတော့ချွေးမလေးဒီပါကိုပြောဖို့အတွက်ဒေါသတကြီးနဲ့အိမ်ကိုပြောင်းလာခဲ့ပါတယ်သူအိမ်ကိုရောက်ခါနီးမှပဲသူရဲ့အိမ်အရှိကိုတက္ကစီတစီလာရက်ခဲ့ပါတယ်တက္ကစီပေါ်ကနေပြီးတော့ဒီရှာရဲ့မိသားစုဝင်တွေအားလုံးဆင်လာခဲ့ကြတာကိုတွေ့ခဲ့ရပါတယ်သူတို့ကတော့နေထိုင်ကြတဲ့မြို့ချင်းမတူပါဘူးမျိုးမတူတဲ့အတွက်တရှာရဲ့မိဘတွေကလည်းရန်နေငယ်လောက်သူတို့ရဲ့သမီးနဲ့တွေ့ပြီးအနာယူဖို့အတွက်ဒီကိုရောက်လာခဲ့ကြတာပါဒီပါရဲ့ခမဖြစ်သူကလည်းတစ်ဖက်ကမိသားစုတွေအားလုံးရောက်လာတဲ့အတွက်ဒီပါကိုဘာမှပြောဖို့အတွက်အခွင့်မသားခဲ့ပါဘူးဒါကြောင့်သူကလည်းခဏလေးတီးခတ်ပြီးတော့နေလိုက်ပါတယ်အဖေနဲ့အမေပြီးတော့ညီမလေးမောင်လေးအားလုံးရောက်လာကြတယ်ကဲပြောလိုက်တာအမကတော့တကယ်အရန်ကိုပြောတယ်တိလားအားလုံးအခုလိုမျိုးရောက်တရရောက်လာတော့ကျွန်မအတော်လေးကိုပြောသွားပြီဟုတ်တယ်ဟုတ်တယ်ငါ့ရဲ့သမီးလေးလက်ထပ်ပြီးတော့အမေတို့လည်းဒီမျိုးပထမအ우ဆုံးရောက်လာခဲ့တာလေဒ
ီတော့ဒီမျိုးရဲ့အရန်ကိုနမဲကြီးကြော်ကြတဲ့နေရာတွေကိုလည်းရှောက်လေဖို့အတွက်စဉ်းစားထားတယ်ဟုတ်တယ်ဟုတ်တယ်အခုဒီလိုအလုပ်တွေကလည်းအတော်လေးကိုပါနေတာဆိုတော့ဘာအလုပ်မှမရှိဘူးအိမ်မှာပဲထိုင်နေရမှာလीအဲ့ဒါနဲ့ငါ့ရဲ့တမီးလေးရဲ့အိမ်ကိုပဲတွားလေတော့မယ်ဆိုပြီးတွေးပြီးတော့ထွက်လာခဲ့လိုက်ကြကောင်းနေကောင်းနေအရန်ကိုကောင်းနေအမကြီးဘိုက်စားတယ်ဘိုက်တွေတအားကိုစားနေပြီတခုခုစားတော့ဖို့အတွက်ရှိလားဘိုက်ရမ်းစားနေလို့ပါအမကြီးညီမလေးလည်းဘိုက်ရမ်းစားတယ်အမလှုပ်ထားတဲ့မုတ်တွေကိုအရန်စားကျင်တာပဲအိမ်မှာအမေကမုတ်တွေအများကြီးလှုပ်ကျွေးတာမဟုတ်ဘူးလေဟုတ်ပါပြီဟုတ်ပါပြီအားလုံးဘာမှမစိုးရင်ကြနဲ့ခဏနေရင်တော့အားလုံးစားတော့ဖို့အတွက်အကောင်းမွန်ဆုံးအရာတွေကိုအမလှုပ်ကျွေးမယ်နော်အရေးအချိန်တွင်အားလုံးပဲခဏလေးအနားယူလိုက်ကြအောင်လေဒီလိုနဲ့အာရှကတော့စင်းအောင်မှမစင်းစားခဲ့ဘူးပါဘူးနောက်ထပ်ရအနေငယ်အတွင်းမှာပဲသူ့အိမ်ရဲ့အခြေအနေကဘယ်လိုမျိုးပြောင်းလဲသွားမလဲဆိုတာကိုပါကဲဒီပိုက်ငါ့ကိုကျက်တော်နဲ့ခရမ်းချင်တီတွေပေးလိုက်လေငါကျက်တော်ခွာပေးမယ်ခရမ်းချင်တီလှီးပေးချမယ်ဟုတ်ကဲ့ဟုတ်ကဲ့ကောင်းပါပြီအမေရဲ့ကျမယူလာခဲ့ပေးပါမယ်နော်ဒါဆိုရင်တော့မမေအရွက်ကြောက်ဖို့အတွက်တောက်ဖို့အတွက်ပစ္စည်းတွေအကုန်လုံးကဘာမှရှိတာလေအဲ့ဒါလေအကုန်လုံးကရေခဲတားထဲမှာရှိတယ်ညီမလေးရဲ့ယူလာခစ်လိုက်လေအမတို့အခွန်တွေခွာနေနေအတူတူထိုင်ပြီးစကားပြောကြတာပေါ့ဒီလိုနဲ့ဧကန်ရဲ့အခြေအနေကတော့လူကြီးရဲ့ဆရာတော်မှမရှိပါဘူးအမိုက်တွေနဲ့မိဖို့ကန်တွေကပစ္စည်းတွေနဲ့ရှုပ်ရှက်ပွားနေခဲ့ပါတယ်ဧကန်ထဲမှာအာလူအခွန်တွေစက်တော်နေအခွန်တွေနဲ့ပေပွားနေပါတယ်ရောင်းမရေဒါဘလို့ဖြစ်တာလဲဒါဘာတွေလုံးပြစ်လိုက်ကြလဲဧကန်တစ်ခုလုံးဘလို့ဖြစ်နေပြီလဲဆိုတာကိုကြည့်ပါဦးဧကန်တစ်ခုလုံးရှုပ်ရှက်ပွားနေရပဲမိဖို့ကြောင့်နဲ့တိတ်ပြီးတော့မချားနာတော့ဘူးအခုနလေးရင်ပဲအလုပ်တမားပြန်သွားတာလေတိုင်လုံးကိုတူတန်ရှင်းလောက်သွားတာဖြစ်မကြသေးဘူးအခုတိုင်လုံးပြန်ပြီးတော့အမိုက်တွေပွားနေပြီအဲ့ကောင်တွေမှာပန်ကားလည်းဖွင့်ထားသေးတယ်ဒီအခွန်တွေအကုန်လုံးကလည်းပန်ကားလေးကြောင့်ခုနှစ်ယောက်ဒီနေရာအကုန်လုံးလွင့်နေပြီအိမ်ဆောင်မရှိပါဘူးခဏလေးနေအောင်လေငါအားလုံးပြီးသွားပြီဆိုရင်တော့တန်ရှင်းလောက်ထားလိုက်မယ်ဂျိုတီကလည်းစိတ်ပြတ်ပြီးတော့သူ့ရဲ့အမေအခန်းထဲကိုဝင်သွားလိုက်ပါတယ်ပြီးရနဲ့သူ့ရဲ့အမေကိုလည်းတကယ်ဆော်ရီအားလုံးပြောလိုက်ပါတယ်အမေကျမတို့အိမ်ရဲ့အခြေအနေကဘလို့ဖြစ်သွားတာလဲအမေကြည့်ရောကြည့်နေရလားတွေ့ရောတွေ့ရလားအိမ်တိုင်လုံးကမသိလို့ရှိရင်တော့မိဖို့ကန်းနဲ့အတော်လေးကိုကျူးနေပြီအဲကန်းထဲမှာလဲဂျုံတွေရောကြက်တုံအခွန်တွေရောအာလူအခွန်တွေရောပြန့်နေရပဲတကယ်ပဲရောင်းမောဘယ်သူမှဘာမှမပြောကြတော့ဘူးလားသူဒီအိမ်ကိုရောက်လာတဲ့အချိန်ကစပြီးအိမ်တအိမ်လုံးအခုလိုမျိုးပြက်စီးနေတာအိမ်တအိမ်လုံးညစ်ပတ်နေရပဲတန်တန်ရှင်းရှင်းကိုမရှိတော့ဘူးပြီးတော့သူ့မိဘအိမ်ကသူတွေရောက်လာတော့ပေါ်တော်မှစိုးသွားသေးတယ်အားလုံးကလည်းဘယ်လိုမျိုးနေကြတာလဲဆိုတာကိုစဉ်းစားတော့မရတော့ဘူးအမလီနေရအခုမှလာပြောနေတယ်ငါကိုယ်တိုင်တော့သူရဲ့အကျင့်တွေကြောင့်အတော်လေးကိုစိတ်ပြက်နေပြီနေအဖေကိုကြည့်လေ။သူကတော့ပါဇက်ပိတ်ပြီးတော့အေးအေးဆေးဆေးထိုင်နေတယ်။ငါတို့ကဒေါသအတွေးလို့စူပွက်နေတာ။သူကအေးဆေးပဲ။ဟောအာရှရေမင်းကတော့တကယ်ပါပဲကွာ။မင်းကဘာတွေလှုပ်ဆဲခြင်းပြီးတော့ဘာတွေပြောဆဲခြင်းနေရတာလဲ။ငါကချွေးမလေးရဲ့မိဘတွေကိုဘာသွားပြောရမှာလဲ။အခုချက်ချင်းဒီအိမ်ကနေပြန်သွားလိုက်ပါတော့အရန်ကိုအိမ်ကရှုပ်ရှက်ပွားပြီးတော့ညစ်ပတ်နေပါပြီဆိုပြီးတော့ပြောရမှာလား။ဒါကတော့မဖြစ်နိုင်တဲ့ကိစ္စပဲလေကွာ။ဘယ်လိုလုပ်ပြောလို့ရမှာလဲ။မင်းကလည်းလေဘယ်လိုစကားတွေပြောပြီးတော့ဘာတွေကိုစဉ်းစားနေမှန်းကိုမသိဘူး။နောက်ထပ်ရအနေငယ်တော့တီးခံလိုက်လေဘာရီများဖြစ်သွားမှာမဟုတ်လို့လေသူတို့တွေအားလုံးပြန်သွားတဲ့အခါကျရင်တော့ငါတို့လည်းချွေးမလေးနဲ့စကားပြောမှာပါဒီခါကျရင်ချွေးမလေးကလည်းငါတို့အိမ်ရဲ့ဇီးရိုက်ကိုနားလည်သွားလိမ့်မယ်ဒီလိုနဲ့တည့်ရမှာတော့ဒီပါကမိဖို့ကန်းထဲမှာဆန့်ပြုတ်ပြုတ်နေခဲ့ပါတယ်သူကချက်ပြုတ်ပြီးသွားတဲ့အခါမှာတော့ချက်ပြုတ်ထားတဲ့ထမင်းအိုးကိုအဲကန်းထဲမှာလာထထားလိုက်ပါတယ်ပြီးသွားတဲ့အခါမှာတော့ထည့်စားဖို့အတွက်ပကံတွေကိုယူမယ်ဆိုပြီးမိဖို့ကန်းထဲပြန်ဝင်သွားလိုက်ပါတယ်ဒီအချိန်မှာဒီပါရဲ့ခမဖြစ်သူကလည်းအဲကန်းထဲမှာရှိနေတဲ့ဗီဒီယိုတွေကပစ္စည်းတွေကိုထုတ်ဖို့အတွက်ရောက်လာခဲ့ပါတယ်။ဒီအချိန်မှာတော့အေဂန်ထဲမှာတခြားသူဘယ်သူမှမရှိပါဘူး။ဒီပါရခမဖြစ်သူတယောက်ပဲရှိပါတယ်။ဒီအချိန်မှာပဲပရက်ရှာကုတ်ကာကပေါက်ကွဲထွက်သွားတဲ့အတွက်ကြောင့်မို့လို့ဒီပါရခမဖြစ်သူကလည်းထိသွားခဲ့ပါတယ်။သူ့ကိုစေယုံကိုအားလုံးကလည်းတင်ပို့ပေးခဲ့ကြပါတယ်။ဘာမှအရင်ကြီးတဲ့စွိုင်းပူပန်စရာအကြောင်းမရှိပါဘူး။ကျွန်တော်တို့အတော်အားရှာရဲ့လက်ကိုတေချာလေးဆေးလိမ်ပေးပြီးသွားပါပြီ။ရန်နေငယ်အတွင်းမှာပဲနေကောင်းတက်တာသွားပါလိမ့်မယ်။ဒါရီအကောင်လုံးကရောင်းမနဲ့ရောင်းမရဲ့မိဘတွေအကြောင်းဖြစ်ရတာအားလုံးကဘာဖြစ်လို့နည်းနည်းလေးတော့မှဂရုမစိုက်ကြရတာလေအားလုံးလှုပ်ချင်တယ်လို့လုံနေကြလို့ကျမရဲ့အမေဒီနေ့ထိသွားခဲ့ရတာတကယ်လို့ကျမရဲ့အမေသားတခုခုဖြစ်သွားမယ်ဆိုလို့ရှင်တော့ကျမအားလုံးအိမ်ကနေမောင်းထုတ်ပြမှာသိလားအားလုံးကတော့အတော်လေးကိုစိတ်ပြက်လက်ပြက်ဖြစ်နေခဲ့ကြပါတယ်အားလုံးကလည်းဘာလုပ်လို့ဘာပြန်ရမယ်မသိပါဘူးသူတို့ကြောင့်ဖြစ်သွားခဲ့တာဆိုတော့သူတို့ကလည်းအရန်ကိုရှက်နေခဲ့ကြတာပေါ့ဒီပါရဲ့မိဘအိမ်ကသူတွေကလည်းကြောက်လန့်ကြဖြစ်နေခဲ့ကြပါတယ်သူတို့ကလည်းသူတို့ရဲ့တမီးလေးဒီပါကိုရခမအင်္ဂါသူတွေကတခုခုလှုပ်လိုက်မှာကိုစိုးရင်နေခဲ့ကြတာပေါ့အားလုံးကလည်းသူတို့ရဲ့အမားကိုတီးပြီးတော့တောင်းပန်ခဲ့ကြပါတယ်အမကြီးဖြစ်ခဲ့တဲ့ပြဿနာတွေအကုန်လုံးအကျွတ်တောင်းပန်ပါတယ်ကျမလည်းအတော်လေးကိုရှိုက်ရွံ့မိတယ်ကျမတို့မှားခဲ့တဲ့အပြစ်တွေအကုန်လုံးအကျွတ်ကျမရဲ့တမီးလေးကိုတော့အပြစ်မပေးပါနဲ့ကျမတို့ကဂရုပေးပါတယ်ဒီနေ့ကစပြီးတော့ကျမတို့ဘယ်တော့မှဒီကိုပြန်မလာကြတော့ဘူးကျမတို့ရဲ့တမီးလေးဒီပါကိုတော့ကျမတို့နဲ့အတူတူပြန်မပို့လိုက်ပါနဲ့နော်ဒီပါကိုယ်တိုင်ကလည်းဒါရီကိုကြားခဲ့ရတဲ့အချိန်မှာတော့အတော်လေးကိုဝမ်းနေနေခဲ့ပါတယ်။သူမကိုယ်တိုင်လည်းငိုကြွေးနေခဲ့ပါတယ်။ချွေးမလေးဒီပါကိုကျမဘယ်တော့ကအိမ်ကနေမောင်းထုတ်မယ်လို့ပြောလို့လေ။ကျမတို့ဘယ်ကိုမှမတော်ခိုင်းပါဘူး။အ
မောဆိုတာကတော့ဘယ်သူမှဆိုလုံနိုင်တာပဲလေအခုကျမတို့ကြည်ပါကျမလည်းလုံအောင်ကိုအချိန်နေကောင်းပြီးတော့အဆင်ပြေနေရပဲရှေ့ဆက်ပြီးတော့ဒီလိုအမားတွေမဖြစ်အောင်ဂရုစိုက်ကြပါကျမတို့အတုံးပြိုးတဲ့ပစ္စည်းတွေကိုသူနဲ့တင်းတော်တဲ့နေရာမှာပဲထားတဲ့နဲ့ကဲကဲငုံမနေကြနဲ့ငုံမနေကြနဲ့တော်ပြီးတော်ပြီးစရုပ်မှာဒီလိုစကားတွေကိုလည်းပြောမနေကြပါနဲ့ပြီးတော့ကျမတို့ရဲ့အိမ်ကိုဘယ်တော့မှမလာဘူးဆိုတဲ့စကားကိုလည်းမပြောနဲ့လေဒါကအမားရဲ့သမီးရဲ့အိမ်ပဲအမြဲတမ်းကြိုက်တဲ့အချိန်လားလို့ရတယ်အခုအချက်ချင်းကြီးလည်းပြန်စရာမလိုပါဘူးနောက်တစ်ပတ်ဆိုလို့ရှိရင်တော့ဒီပါရဲ့မွေးနေ့ပွဲကလည်းရှိသေးတယ်မလားအဲ့ဒါပြီးတော့မှပဲပြန်ခွင့်ပေးမယ်အမေကျမရဲ့မွေးနေ့အကြောင်းဘယ်လိုသိရလဲအမေကအနန္တကပြောပြခဲ့တာပြီးတော့ချွေးမလေးရဲ့ပထမဦးဆုံးမွေးနေ့ပွဲမှာလည်း surprise party လုပ်ပေးမယ်ဆိုပြီးတော့သူပြောထားသေးတယ်ကျမတောင်းပန်ပါတယ်ရောင်မရဲ့ကျမလည်းအမေအခုလိုဖြစ်သွားတော့စိတ်ပူလွန်ပြီးပေါက်ကရ40စကားတွေအများကြီးပြောမိသွားတယ်ဒါကြောင့်အဲ့ဒီချိန်ကစပြီးဒီပါကလည်းမိဖို့ကန်နေကအိုးရီခွက်တွေကိုဘယ်တော့မှနေရာဆုံးမရှာမထားတော့ပါဘူးကျမလည်းအကြောင်းလေးကိုစီကံရှိသွားခဲ့ပါတယ်ချက်ပြုတ်တဲ့ပစ္စည်းတွေအကုန်လုံးကိုလည်းမိဖို့ကြောင်းနေမှာပဲ तुम ထားခဲ့ပါရီဒီလိုနဲ့ तुम ရဲ့ဘွားကလည်းအရာအားလုံးအဆင်ပြေချောမွေ့သွားခဲ့ပါတော့တယ်နောက်ထပ်တင်ဆက်ပေးသွားမယ်ပုံမြင်လေးကတော့အထွေမတိုးတဲ့ချွေးမလေးဆိုတဲ့ပုံမြင်ပဲဖြစ်ပါရီမန်ချစ်ကြီးမန်ချစ်ဘယ်ရောက်နေရလဲဘယ်ရောက်နေရလဲဟုတ်ကဲ့ဟုတ်ကဲ့ခဏလေးပါကျွန်တော်လာခဲ့မယ်နော်ခဏနေအောင်ကဲမန်ချစ်ဘယ်ကိုရောက်နေရလဲလို့ငါနဲ့ကိုမေးနေရလေကျွန်တော်မသိပါဘူးအမေရဲ့ကဲအိမ်မှာငါထမင်းဟင်းချက်ပြုတ်ထားပြီတို့ကဘယ်ကိုသွားနေကြတာလဲကြာနေရိုတီကိုရောတေချာလေးချက်ထားတယ်မဟုတ်လားချက်ထားတယ်ချက်ထားတယ်အားလုံးချက်ထားတယ်အရင်ဆုံးခြေလက်မျက်နှာသွားစိတ်ထားလိုက်ပြီးတော့ရင်တော့အားလုံးထမင်းတူတူထိုင်စားကြမယ်ပြောစရာကောင်းတယ်ပြောစရာကောင်းတယ်ဒီနေ့ကတော့ကြော်လေးကိုပြောစရာကောင်းပြီပဲမြေအိုးနဲ့ရုတ်ထားတဲ့ရိုတီကိုအရွက်ကြော်နဲ့စားအောင်ဆိုတော့ကျွန်တော်ကတော့အခုတည်းကတွေးနေနေကြော်လေးကိုပြောနေပြီဒါကတော့ Jasmine ဆိုတဲ့အမျိုးသမီးတစ်ယောက်နဲ့သူရဲ့သားနှစ်ယောက်ရဲ့အကြောင်းပဲဖြစ်ပါတယ် Manjeet ဆိုတာကတော့သားအကြီးဖြစ်ပြီး Daljeet ကတော့သားအငယ်လေးပါJasmine ရဲ့ယောက်ျားဖြစ်သူကတော့ क्वे လွန်တေးဆုံးသွားခဲ့တာအတော်လေးကိုကြားမြင်နေခဲ့ပါပြီ။ဒီနောက်မှာတော့ယောက်ျား क्वे လွန်သွားခဲ့ပြီးတော့မိခင်တယောက်ထဲကပဲသူ့ရဲ့သားနှစ်ယောက်စလုံးကိုအတော်လေးစူးစမ်းပန်းစားနဲ့ပြုစုပျိုးချောင်ပေးခဲ့ရတာပါ။ Jasmine ကတော့သူ့ရဲ့သားနှစ်ယောက်စလုံးကိုအရာရှိကြီးတွေဖြစ်စေချင်နေခဲ့ပါရဲ့။သူကတော့သူ့ရဲ့သားတွေကိုအရင်ကအောင်မြင်တိုးတက်တဲ့လူကြီးလူကောင်းတွေဖြစ်စေချင်နေခဲ့ပေမယ့်စင်ရမွေးတေးမှုကသူတို့အတွက်ရန်သူလိုဖြစ်နေခဲ့ပါရဲ့။ Jasmine ကတော့သူ့ရဲ့သားတွေကိုရှောက်ဖွေးကြွေးမွေးဖို့အတွက်အမေဆိုင်ဒီဇိုင်းကိုဖွင့်လိုက်ရောင်းချနေခဲ့ပါတယ်။အရင်ကမှသူကတော့ဟင်းဒီဟင်းရွက်ထမင်းအဖြူရိုတီနဲ့ပဲဟင်းထမင်းအဆောင်ကိုလုပ်ပြီးတော့ရောင်းချနေခဲ့ပါတယ်။အဲ့လိုနဲ့ဒီကမှတော့အမေကျွန်တော်တို့ဘရော့ချမ်းတာပါလေ။အမလေးဘာလို့ပြောချင်နေရပြန်လာလဲရှင်းရှင်းလင်းလင်းပြောစမ်းပါ။ကျွန်တော်တို့ဘယ်အချိန်ထိအခုလိုမျိုးစင်ရမွဲတင်မှုတွေမှာပဲနေနေရအောင်ပါလေ။ဘာဖြစ်လို့လဲနေရအောင်အောင်ထဲမှာစဉ်းစားထားတဲ့နီလန်တစ်ခုခုရှိလို့လား။ငါတို့အမြန်ဆုံးဘလို့ချမ်းတာပါလေ။ကျွန်တော်မှနီလန်ရှိတယ်အမေရဲ့အမေကျွန်တော်ပြောတဲ့စကားကိုနားထောင်ပြီးတော့ကျွန်တော်တို့မြို့ပေါ်မှာတက်နေကြမယ်လေမြို့မှာဆိုရင်တော့ကျွန်တော်တို့ပတ်စံလဲဒီမှာထပ်ပို့ပြီးတော့ရှာနိုင်လိမ့်မယ်ပြီးတော့လို့ရှင်တော့အမြန်ချမ်းသာသွားလိမ့်မယ်မြို့ပေါ်တက်ပြီးတော့ကျွန်တော်တို့စားတောက်ဆန်ဒီဇိုင်းဖွင့်ကြမယ်လေအေးဟုတ်တယ်လေသွားကြတာပေါ့ငါတို့သွားကြမယ်ဘာလို့လဲဆိုတော့မြို့ပေါ်မှာနေအိုမြေနေရာတွေအိမ်တွေပြိမဲ့သူကအစင်တစ်ဆောင်နေတာဆိုတော့ငါတို့မြို့ပေါ်ကိုရောက်ပြီးဆိုတာနဲ့သူကတခါတည်းငါတို့ကို5 star hotel ကြီးဖွင့်ပေးလိုက်မှာအမေကလည်းဘာလို့အရွယ်တက်ပြီးပြောနေရတာလဲကျွန်တော်ပြောချင်တဲ့သဘောကရွာမှာလည်းအဖေခြံထားပေးခဲ့တဲ့လယ်ရီရာရီမြေတွေရှိနေရပဲအဲ့ဒါတွေကိုရောင်းချပြီးရင်ကျွန်တော်တို့ဒီကနေသွားကြမယ်မြို့မှာပဲနေပြီးတော့မြို့မှာပဲအလုပ်လုပ်စားကြတာပေါ့ကဲဒီမှာမန်ကြီးအဖေထားခဲ့တဲ့လယ်ရာမြေတွေဆိုတာကသူ့ရဲ့နောက်ဆုံးအမှတ်တရပစ္စည်းလေးပဲသူနဲ့ပတ်သက်ပြီးကြံတာဆိုလို့ဒါလေးပဲရှိတာအချိန်တစ်ခုရောက်လာရင်တော့ဘာလို့ရမလဲဆိုတာကိုငါကိုယ်တိုင်စဉ်းစားမယ်အခုလောလောဆယ်တော့အဲ့ဒါကိုမျက်စောင်းထိုးမနေနဲ့ထားလိုက်စမ်းပါဟုတ်တယ်ကိုရေဟုတ်တယ်အမေပြောတဲ့စကားအမှန်နဲ့ကျွန်တော်လည်းမှန်တယ်လို့ထင်တယ်။ကဲမင်းမစပိတ်ထားစမ်းပါမင်းကတော့ကျွန်တော်လေးကိုရှာရှိတာပဲ။ဒီလိုပြောဆိုပြီးနောက်မှာတော့မန်ချစ်ကလည်းဒေါသထွက်ပြီးတော့ထွက်ခွာသွားခဲ့ပါရီ။ Jasmine ကတော့သူ့ရဲ့သားအကြီးကိုအတော်လေးရှင်းပြဖို့အတွက်စ조사ခဲ့ပေးမယ်။သားအကြီးကတော့လုံးဝနားမထောင်ခဲ့ပါဘူး။သူကမြို့ပေါ်ကိုပဲတက်ပြီးစီးပွားရေးအရန်ကိုလှုပ်ချင်နေခဲ့ပါရီ။နောက်ဆုံးမှာတော့သူကသူ့ရဲ့အမေကိုဒီလောက်ထိတောင်းဆိုလိုက်ပါရီ။သူ့ရဲ့အမေ Jasmine ကသူ့ရဲ့ရာသီနဲ့အမွေတွေကိုသူ့ကိုခွဲပေးလိုက်ဒီခါကျရင်သူကရရှိတဲ့ပတ်စံတွေကိုယူပြီးမြို့ပေါ်ကိုတက်ပြီးနောက်မှာတော့စိုင်းတိုင်းဖွင့်လဲတော့မယ်ဆိုပြီးတော့ပါဒီနောက်မှာတော့ Jasmine ကလည်းသူ့ရဲ့သားကိုလုံဝရှင်းပြလို့မရတဲ့အဆုံးမှာတော့သူကလည်းစိတ်ပြလက်ပြန်နဲ့ပြောလိုက်ပါတယ်။ကောင်းပြီသားလေးရေကောင်းပြီပြောဆိုလို့မရတဲ့အဆုံးတော့အမေဘာမှထပ်ပြီးတော့ပြောမနေချင်တော့ဘူး။သားရဲ့သဘောဆန္ဒအတိုင်းပဲလှုပ်ချင်တာကိုသာလှုပ်လိုက်တော့ဒါနဲ့မြို့ပေါ်ကိုသွားပြီးတော့ငါသားလေးဘာရီလုံးမလဲ။အမေကျွန်တော်ကတော့မြို့ပေါ်ကိုသွားလို့ရှိရင်တော့အရသာရှိတဲ့မုတ်တွေနဲ့လက်ဖေးကိုရောင်းမယ်ဆိုပြီးတော့စဉ်းစားထားတယ်ပီဇာတွေဘာဂါတွေနဲ့အတူတူလက်ဖက်တွေတွဲရောက်မယ်လေအမေစောင့်ကြည့်နေလိုက်ပါမြို့မှာလူတွေကအရာတွေကိုပဲစားကြတာဆိုတော့အတော်လေးကိုစီးပွားဖြစ်လိမ့်မယ်ကျွန်တော်ပတ်စံတွေအများကြီးရှာမယ်ကျွန်တော်ပတ်စံတွေအများကြီးရလာတဲ့အခါကျရင်တော့အမေရောဒါလ်ဂျီရောနှစ်ယောက်စလုံးအေးအေးဆေးဆေးနေထိုင်နိုင်သွားလိမ့်မယ်ဘယ်သူမှဘာစံမှတက်စီရလည်းမလို့တော့ဘူးကောင်းပါပြီအကိုရဲ့ကောင်းပြီတကယ်လို့အကိုရဲ့စီးပွားရေးအခြေအနေသာအဆင်ပြေသွားရင်တော့
Cenah tu saya kira sila web yang no. Ibu web mana bu? Di luar ni berada ada semua orang Jasmine kali tu tali sekarang guna tau biro tu ye bawa bayi macam ni yang salah ya bari. Ni ko yang cakap ina maro, ya si dia ngui ya tawa ko tu dah cikgu tu pegi bari. Tiada maro, tak soal nak me, cenah tua ramai. Ko aku lagi usai biro ni cakap no. Hobi tali ye, hobi tua tua. Tak si biro jam apa si, lewat lewat di kolon le, sempit bi amie apa si. Tak sempit tua lekah jalan le, cakap biar nak keo. Dilone manjit kali tu umi pergi, pesan dua kosubi nama ro, niu pokok jatuh kebaru re. Cepat dua kali, tipi kongsong tua kebina nama ro, ni kau ni yang selong kali letak kejawab re. Manjit kalo, niu pama be. Ayang kau kemire, main kali dia kosabi letak kebaru. Shomashi re, tangan le koro, Jasmine korang kabe. Shomashi re, jodoh re, cuci malu kosabi letak bilai baru. Cuci malu yang selong kalo, thamai hein cepat yang aku jolly wadana apa jawab re. Tapi me, terus ni yang selong ma, buat cajar dua kalo, mianji kosih ni baru. Amei, lepas awamie ye, di mana cuma ayah dah siri alu pelat dali, cahari. Kek cuci malia jualai dah. Tapi soina ngau le, mian teh bilai jo, ngale bayu dah gusani bi. Di mana maro, tami ni aslong ngale ayah dah siri soane alu pelat dali gusake jawari. Di mana lo cahari alu pelat jaga, iyang gu ayah dah siri lo ne jo, tami ni aslong ngale jo cuci soane sah tapi cici ne ke jawabu. Cuci malie, ni lo cahari pelat jaga ke iyang ngau ne. Ngaga ata cini bi, seorang iyang ti iyang mian ramasanai bu. Niu di nenek le show biro, ayah dah gule terpolai me, soino niya pelata kau zoome. Okay, kau mau bi ame ye, dah solosino cuma sesa bi, tadi cuba me no. Jane ame hinunwe show aku belu jora le sura gule cuma otem bi only. Ame jore hinunwe yoga dke yang gue ayah dah silone, cuma belu bi jor adi ayah dah mutwa pukshin ye. Hobi cuma le ye hobi, dah soino ngane otem bi bame. Nene jalosino ngaro niya uslong pam biro ayah dah sila hinunwe cajar abo. Hobi. Soino, hinunya juga cuma solusino. Ni orang dia lebih orang no. Okay, lebih bawa me. Siapa leli dikehwa me. Di luar ni, depan mama jid karo. Niu bama sign point harga video tu ya memane atitu biar siswane ni thani kehwari. Depan siswane thani Jasmine kali tu tangan ni siswane ni atitu siang gopi biar siswane bawa. Aku solusino. Siapa me kaisari ka amya jigo janshi badi re kancama suraga amiran no. Depan awak ni siapa ni naibu mula. Dulu ni dia maro, Jasmine dia awam le tua kebina maro pasal cewa tua kebari. Tu meyer di sini kau tu kejar eh cewa maro, tangan kali, yang kau wanita kebina maro tu ye meko. Nyuma si dia si yang kau mian song kau tua kebari. Si awing karo Jasmine dia awam, lipat tua eh sura jang kau biar biar kebari. Arah jang tu kau si kau tabo tua cewa mian jipi ama ba. Pat maro, ni mian ni awam selonga, yar ni yar lima ni tangan keja bime. Pasal kau tua hari akan maro tu ya aku go phone salai pari. Oh, ni le ye ngap jua ma aro na pari ngasih ma pasam sibu. Pasal kau sign ni malu ada biasa dia buat jual teh harali. Pasal yang kita mahu puas ro pasal kau le payah ni sweater biar mula mati bu. Aku lalu sero ngamu ema le kau tahu mian bu. Ngaro ema akan kau nak kembali sih dah ema le yang orang jene. Mio boga endui canggu ro mila ti ma ba. Okay ya pari aku ya kau sam sibu bu jenau cibi yo sen biar ni lay pame. Hamil ke mana manjid ka daljid ko lain jualai jawa. Semalam ni manjid tu niya selong karo pizza rilo yang biru yang go cewa chanda ni ke jawa bi. Di jauh ni koro ni ngeli daljid le kong kong tibari. Tapi tu karo tu ya ko ni ni piu pun ni cina babu. Hari ni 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 kengo cahu tuari kamaro. Nanti mau di bongsan dah soino cemari apa sahni alam kong tuari me. Hari kajai cemaru mego belum jauh jauh piya malai. Tak kumah hau cekuro cemaru lama apa sih memahau la. Hau je cekuro logo loya le me. Kek si sain takkan ngah wujud biasa lagi jauh. Pintu aje cuma rujuk hari moga lebih yang jauh me. Nyoba ma, ya alam kasih je. Ngaruh tak kuma hujuk lebih yang me hujan. Di ma, jangan nyoba jisor. Nih asal ma pisari pakari karoh syari. Pelah dari pakari karoh syau ne tu dah aku nello ne. Cuma biar sekarang aku nak hamsa ma. Siapa ma alam cajar sah tau tu ko. Cuma rum nyoba be sain pun biang me soi yang belu le. Luriga, masih dia sah tau ko solosino. Ya dah tu sana sobi we sah jalan me alam tu boleh jalan me. Hujah, mimpiora mana le mana? Ngaruh cekukuk laut jarak bo. Kacau maga le laut jarak mana salai dia sura kau cibao. Daljit karo tu ia kau manjit dia sain si mabe sain kah ngaruh ya tua kebari. Di jang koro daljit korai le mati kebabu. Di nama ro. Cuma angeli kamera soji cabio, ohne hinu ya dekup jauh kebari. Di nama ro hinu ego le tica cap jauh kebari. Minoni aslong kablo piara le ngapa sama pebu sura nebe. Ngau siang tu lo sasan jarak bo di hala. Ngaya sain sih tadi malah biar sain pun ni cari, aku ye mingla ba. Tapi lo di siapa sain ka, aku ye sain sura ko, jangan lalai kemati kebu. Amle ni bau, baru mian lo ni cara le. Ni noa yoya bongsan time bet, mihin we ko cepat yau yam cari cari, hola. Dah mian bo no,
Lori Gonoga, Teta, Yada, Shibi, now Jaisan, and Sata, we go down down each other. Diniama, a Columio, Tame Henry go die on here. Narolumio, the Meji, coffee sign, and Shiman, and Riyadi signed a pair of my Yamam Hobu. Shumia, Shudo Javilam, Tibabu. May ye, Tanarogo, a lot of my young design, Sassan, see Amlo Babu. Losagari, your main solution, Tatualizaro. Dilone, Trorikare. Same account, you talk to me, Palmer, of your cage, Babu. Dilone, Trogal, a common son, Tame Henry go tap your beer, same old adware. ကျိုးစားခဲ့ကြပါရီ။နောက်ဆုံးကလည်းမြေဥပမာရိုတီရီကိုလောက်ခဲ့ကြပြီးဟင်းမျိုးစုံနဲ့ရောင်းချခဲ့ကြပါရီ။တဖြစ်ဖြစ်နဲ့လူတွေကလည်းသူတို့ရဲ့ဆိုင်လေးကိုသိရှိလာခဲ့ကြပြီးဆိုင်ကလည်းနာမည်ကြီးလာခဲ့ပါရီ။ဒီလိုနဲ့အချိန်အနည်းငယ်အတွင်းမှာပဲတယ်လစ်ကတော့ဆိုင်ခွဲရီအများကြီးဖွင့်ခဲ့ရပါရီ။တဖက်မှာဂျက်စပင်ရဲ့ကျမကြီးချင်းလေးကလည်းပြန်လဲကောင်းမွန်လာပါရီ။လနဲ့
ကိုပြသလိုက်ပါတယ်။မန်ချက်စတာဆိုင်ကအခုဆိုရင်တော့လူတယောက်မှမရှိတော့ပါဘူး။နှစ်ယောက်စလုံးကလည်းတယောက်ကိုတယောက်နှစ်ဖူးထုပ်ပြီးထိုင်နေခဲ့ကြပါပြီ။ဒီလိုနဲ့သူရဲ့စီးပွားရေးအခြေအနေကတော့လုံးဝကိုချစ်ချုံချသွားခဲ့ပါတော့တယ်။ဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါဦးနော်။